မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ပုံလျှို့ဝှက်စမ်းခြင်းတန်ထွက်ဇာတ်လမ်းကောင်းလေးများကိုတင်ဆက်ပေးလည်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်ဒီနေ့ညမှာတော့စာရေးဆရာကြီးဖိုးကျော်ရေးသားခဲ့တဲ့ဟူးကောင်းတောင်ချာမှာသွေးဆုပ်ကောင်များဆိုတဲ့လျှို့ဝှက်စမ်းခြင်းဝတ္ထုဇာတ်လမ်းလေးရဲ့အပိုင်း1ကိုအတန်ထွက်ဇာတ်လမ်းအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်ရှင်ဘွေရန်ရဲ့လူနာတဲ့လေရင်ကွင်းအမှတ်၈ဟာလေရင်ကွင်းဟုဆိုပေမဲ့လည်းတည်တည်တန့်တန့်မဟုတ်ပဲမိုင်ပေါင်းများစွာရှည်လျားတဲ့မဟာလီတူလမ်းမကြီးရဲ့ပြည်ပြောဖြောင့်မတ်တဲ့အစိပ်ပိုင်းတစ်ခုမျှတာဖြစ်ပါတယ်အမှန်မှာတော့လီဒိုလမ်းမကိုအရေးပေါ်လူနာတဲ့လေရင်ငယ်တွေအလွယ်တကူဆင်းနိုင်တက်နိုင်အောင်ဖြည့်ထားခြင်းဖြစ်ပြီးပေပေါင်းများစွာရှည်လျားတဲ့လူနာတဲ့လေရင်ကွင်းရဲ့တစ်ဖက်ထိတ်စီကိုတော့ကားလမ်းမကိုပိတ်နိုင်ဖွင့်နိုင်တဲ့တကားအရှင်နှစ်ခုတက်ထားပါတယ်တကယ်လို့လူနာတဲ့လေရင်တွေဟာဆင်းတော့တက်တော့မယ်ဆိုရင်ထိုတကားနှစ်ခုကိုလီဒိုလမ်းမတဲ့ကားတွေမဝင်နိုင်အောင်လို့ဟိုဘက်ထိတ်ဒီဘက်ထိတ်ကပိတ်ထားရပါတယ်လမ်းကိုချဲ့ထားတဲ့လေရင်ကွင်းဖြစ်တဲ့အတွက်ကြောင့်လေရင်အစင်းတက်ဆက်သွယ်ရန်အတွက်တာဝါမျောစင်မရှိပေဖောက်လုပ်ထားရတဲ့လမ်းဟာလည်းမြင်မဝေတည်တဲ့တောင်ထိတ်တွေပေါ်မှာဖြစ်ပါတယ်တစ်ဖက်မှာတော့လှိုင်းထနေတဲ့ရှင်ဘွေရန်တောင်မြင့်ကြီးတွေနဲ့နောက်တစ်ဖက်မှာတော့မိုးထီအောင်မြင်မနေကြတဲ့ဟူးကောင်းတောင်တန်းကြီးများကရှိနေပြန်ပါတယ်ဒါကြောင့်လေလေရင်အစင်းတက်ကိုဆက်သွယ်ရန်အတွက်တာဝါမျောစင်ဆိုပြီးတည်တည်တန့်တန့်ခန့်ခန့်တည်းတည်းမရှိခြင်းဖြစ်ပါတယ်။ wireless ဆက်သွယ်ရေးစခန်းကလေးတစ်ခုပဲရှိပြီးတော့၎င်း wireless ဆက်သွယ်ရေးစခန်းမှာဒူးတက်ကြက်တစ်ယောက်နဲ့ရဲဘော်စစ်သား2ယောက်ရှိပါတယ်။လမ်းတကားဆောင်ကူလီ2ယောက်ကိုပါထည့်တွက်ရင်တော့အမှတ်၈လူနာတဲ့လေရင်ကွင်းဟာလူသားဆို၍၎င်းတို့5ယောက်သာရှိပါတယ်။သူတို့5ယောက်ထဲမှာစစ်သား3ယောက်ကအိန္ဒိယလူမျိုးဖြစ်ပြီးကူလီတကားဆောင်2ယောက်မှာရှင်ဘွေရန်ဤဒေသခံနာဂအမျိုးသားများဖြစ်ကြပါတယ်။အိန္ဒိယနိုင်ငံအာတန်နဲ့ဘင်္ဂလားနယ်ကိုသွားတဲ့မြေထားလမ်းဖြစ်တဲ့လီဒိုမှအစပြုခဲ့တဲ့ဒီလမ်းမကြီးမှာရှိတဲ့လူနာတဲ့လေရင်ကွင်းရဲ့အမှတ်စဉ်တိုင်းဟာရေတွက်လာလို့ရှိရင်တော့ဒီရှင်ဘွေရန်ရဲ့အမှတ်၈လူနာတဲ့လေရင်ကွင်းဟာအမှတ်401ဖြစ်ပါတယ်သို့တော်လည်းပြည်နယ်တောင်တန်းဂျိုင်ဝမ်လွင်ပြင်စသည်များကိုပိုင်းခြားသတ်မှတ်ထားတဲ့အတွက်ဒီလူနာတဲ့လေရင်ကွင်းငယ်ကိုရှင်ဘွေရန်အမှတ်၈လူနာတဲ့လေရင်ကွင်းဟုသာခေါ်ဆိုကြပါတယ်ဤကဲ့သို့မိုင်ပေါင်း1400ရှိတဲ့လီဒိုလမ်းမကြီးကိုအမေရိကန်ဗိုလ်ချုပ်ကြီးစတီးဝဲဟာ1943ခုနှစ်ဒီဇင်ဘာလ1ရက်နေ့မှာစတင်ပြီးဖောက်လုပ်ခဲ့ခြင်းဖြစ်ပါတယ်။သူ့လက်အောက်မှာရှိတဲ့တရုတ်တပ်မကြီး3ခုနဲ့ကုတ်ကဲပြီးတော့ဖောက်လုပ်စီခဲ့ခြင်းဖြစ်ပါတယ်။လီဒိုလမ်းမကြီးကိုအိန္ဒိယနိုင်ငံလီဒိုမြို့ကနေပြီးတော့ပက်ကွိုင်တောင်တန်းကြီးကိုကြော့ဖြတ်ပြီးတနိုင်မိုးကောင်းမြကြီးနာမတစင်ဗမော်မှာရှိတဲ့တရုတ်မြန်မာလမ်းမကြီးနဲ့ဆက်သွယ်မိရန်အတွက်ဖောက်လုပ်ခဲ့ကြခြင်းဖြစ်ပါတယ်။လမ်းမကြီးဖောက်လို့ရမှာတော့အိန္ဒိယနိုင်ငံအာတန်ပြည်နယ်လမ်းဆုံးသည့်တိုင်အောင်မြေတွန်းဆက်တွေမြေကော်ဆက်တွေမြေသိပ်ဆက်တွေမြေကျိတ်ဆက်တွေနဲ့ကြောက်ခွဲဆက်တို့ကိုပို့ပေးခဲ့ပါတယ်မိုင်ပေါင်း1400ရှိတဲ့လီဒိုလမ်းမှာတရားပေါင်း1300ကျော်တည်ဆောက်ခဲ့ကြပါတယ်1945ခုနှစ်ဇန်နဝါရီလမှာအပြီးတက်ခဲ့ပါတယ်အိန္ဒိယမြန်မာလမ်းမကြီးဟာလာရှိုးမှတရုတ်ပြည်ဘက်မှာရှိတဲ့မာကိုပိုလိုလမ်းမကြီးနဲ့ဆက်သွယ်ခဲ့ပါတယ်လီဒိုလမ်းမကြီးတစ်လျှောက်မှာအရေးပေါ်အဆောက်အအုံ2300ကျော်နဲ့ရှိခဲ့ပြီးတော့ထိုအဆောက်အအုံများမှာမော်တော်ကားဆက်ရုံလက်နက်တပ်ဆင်ရုံပေါင်း80ကျော်လည်းပါရှိပါတယ်။ဟူးကောင်းတောင်ကြားမှာရှိတဲ့ရှင်ဘွေရန်အတွက်ဆက်ကြီးဆက်ငယ်အစိပ်ပိုင်း20ခန့်ပါဝင်ပြီးတော့9တန်4ရဲ့ဆက်ကြီးနှလုံးအထိပါဝင်ပါတယ်။ဆက်ပြင်ရုံကြီး2ရုံကိုလည်းတည်ဆောက်ခဲ့ကြပါသေးတယ်။ထိုဆက်ပြင်အလုပ်ရုံမှာမော်တော်ကားဆက်ပစ္စည်းအစိပ်ပိုင်းများအားလုံးပီစီလုတ်ပေးနိုင်သည့်အထိပြီးပြည့်စုံလာပါတယ်။ထို့အဆောက်အုံများအပြင်လမ်းတစ်လျှောက်လုံးမှာလည်းလေရင်ကွင်း30ကျော်နဲ့လူနာတဲ့လေရင်လမ်းပေါင်း600ကျော်ကိုလည်းဖောက်လုပ်ခဲ့ကြပါတယ်။ဒီလိုလမ်းမကြီးကိုဖောက်လုပ်ခဲ့ကြတဲ့အတွက်ကုန်ကျငွေဟာဒေါ်လာ138တန်းများရှိခဲ့ပါတယ်။1943ခုနှစ်ဒီဇင်ဘာ1ရက်နေ့မှာစတင်ပြီးတော့ဖောက်လုပ်ခဲ့တဲ့ဒီလမ်းကို1945ခုနှစ်ဇန်နဝါရီလမှာအပြီးတက်ခဲ့ပါတယ်။ထိုကဲ့သို့ငွေကြီးကုန်ကြခံကဖောက်လုပ်ခဲ့ရတဲ့ဤလီဒိုလမ်းမကြီးဖောက်ရမှာအသက်ပေါင်းများစွာကိုလည်းစည်ရေးခဲ့ကြရပါတယ်။သို့တော်လည်းဒုတိယကမ္ဘာစစ်ကြီးအတွက်ဤလမ်းမကြီးမှာမရှိမဖြစ်အဖောက်ရည်မဖြစ်သော
လမ်းမကြီးဖြစ်နေတဲ့အတွက်အမေရိကန်ဗိုလ်ချုပ်ကြီးစတီဝဲဟာကြားကုတ်ကြားခဲထောက်လုပ်ခဲ့ခြင်းဖြစ်ပါတယ်ရှင်ဘွေရန်ရဲ့အမှတ်၈ကွင်းပေးမှာတကားဆောင်လာပြန်ဟာဟူငေးတင်ငေးနဲ့လမ်းလျှောက်နေပါတယ်ခဏကြာတဲ့အခါမှာတော့အလုသမားများကိုအပြည့်တင်လာတဲ့ထရက်ကားတစ်စီးကရှင်ဘွေရန်အထက်ဘက်ကိုတက်သွားပါတယ်ထို့ကဲ့သို့အလုသမားများပို့သောကားတွေဟာတမိတမျောနေမှတစည်းတလီလာတက်ကြပါတယ်လေရင်ကွင်းဆောင်ဆိုတော့လေလူနာတဲလေရင်ကွင်းအမှတ်ရှိဟာလုံးဝအသုံးမပြုရသေးတဲ့အတွက်လာပြန်ဟာဘာတာဝန်မှမရှိသေးပင်ဖြစ်နေပါတယ်ခွဲစည်းပုံရတာအဆောင်ချထားတဲ့အတွက်ပြင်းကြီးညင်းငွေစရာပင်ကောင်းနေပါတော့တယ်ဒါကြောင့်လေထိုင်မဲထိုင်နေနေရက်ပဲရက်နေနေလမ်းမဲလျှောက်နေနေဘာပြဿနာမှမရှိပေဒါပေမဲ့တခုတော့စိုးရင်စရာရှိပါတယ်တရုတ်စစ်ဘုစစ်သားများကားနဲ့တက်လာပြီးတော့တကားနာမှာလူရိတ်လူချေမမြင်ရရင်တော့អော်ခေါ်ပြီးတော့ရှာဖွေတက်ကြပါတယ်လူရှိနေတာကိုမြင်ရင်တော့ဘာမှမေးမြန်းခြင်းမပြုလုပ်ကြပေအမှန်မှာတော့လာပြန်တာမဟုတ်ပဲအနောက်ဘက်တကားဆောင်နဲ့ဝါယာလက်အဖွဲအိန္ဒိယစစ်သား၃ယောက်မှလည်းထုံနီး၎င်းပဲဖြစ်ပါတယ်ဒီလိုလမ်းမကလည်းဖောက်လုပ်ဆဲပဲရှိသေးတဲ့အတွက်လူနာတဲလေရင်ငယ်များဆိုတာကွင်းထဲလာဆင်းမှုမဆိုတာနဲ့သူတို့အနေနဲ့မြင်တော့မမြင်ဘူးအောင်ဖြစ်နေပါတယ်ထို့ကြောင့်လည်းရှင်ဘွေရန်ရဲ့အမှတ်ရှိလူနာတဲလေရင်ကွင်းမှာရှိတယ်လူသား၅ယောက်တို့ဟာတော်ကြီးမြက်မဲထဲမှာပြင်းရည်ညင်းငွေဖွဲ့ရာအချိန်ကုန်နေကြရပါတော့တယ်ဒီလိုနဲ့ပဲ1944ခုနှစ်မတ်လရဲ့တနေ့မှာဒီဒိုလမ်းမမှာရှိတဲ့ရှင်ဘွေရန်အမှတ်ရှိလူနာတဲလေရင်ကွင်းရဲ့အရှိတ်တကားဆောင်ဖြစ်တဲ့လာပြန်ဟာလမ်းဘေးမှာရှိတဲ့တစ်ပင်ကြီးတစ်ပင်ကိုမှီပြီးတော့ငိုက်မီးနေချိန်မှာဖြစ်ပါတယ်ဒီလိုငိုက်မီးနေချိန်မှာအရှိတ်မှာဝုံးကနေပောက်ကွဲတန်ကြီးတစ်ခုကိုကြားလိုက်ရပါတယ်ထိုအတန်ကြောင့်လဲလာပြန်တယောက်လန်နိုးလာပြီးစိတ်ထဲမှာတော့ဘာမှထူးထူးခြားခြားမဖြစ်မိပေထိုတို့ပောက်ကွဲတံများမှာလီဒိုလမ်းမှာဖောက်လို့ရမှာနှစ်ရက်တစ်ခါသုံးရက်တစ်ခါဆိုသလိုကြားနေရတဲ့အတွက်သူ့အဖို့တော့ရိုးနေပြီဖြစ်ပါတယ်တစ်ခါတလေဆိုရင်တော့တစ်ရက်ထဲမှာပဲနှစ်ခါသုံးခါကြားရတတ်ပါတယ်ဤဒီမှာလဲလမ်းနဲ့မလွတ်ခင်နဲ့ကြောက်ဆောင်ကြောက်ထင်ရများကိုမိုင်းခွဲတဲ့အတန်ဖြစ်ပါတယ်ရှင်ဘွေရန်အမှတ်ရှိမှာမိုင်းခွဲတံများကိုကြဲကြဲလောင်လောင်ဆူးဆူးရှက်ရှက်ကြားရတဲ့နေ့တွေရှိတကယ်တော့တဲ့တဲ့မြတာကြားလိုက်ရတဲ့နေ့တွေလည်းရှိပါတယ်။ဤဒီမှာလည်းမဟာလီတို့လမ်းမကြီးဟာမွေလိန်မွေကောက်ပမာကောက်ကွေးနေတဲ့အတွက်ရှင်ဘွေရန်အမှတ်ရှိလူနာတဲလေရင်ကွင်းနဲ့ဝေးသွားလိုက်နီးလာလိုက်ဖြစ်နေခြင်းကြောင့်ဖြစ်ပါတယ်။နီးလာလို့ရှိရင်အတန်ကိုကြဲကြဲလောင်လောင်ကြားရပြီးတော့ဝေးသွားလို့ရှိရင်တော့အတန်တဲ့တဲ့မြတာကြားရခြင်းဖြစ်ပါတယ်။ထို့ကြောင့်လည်းဝုံးကနေပောက်ကွေးတန်ကြီးတစ်ခုကြောင့်လန်နိုးလာခဲ့တဲ့လာပြန်ဟာမကြမီမှာပဲပြန်ပြီးတော့နိုင်ပြီးနေပြန်ပါတော့တယ်ဤအတန်ဒီသူ့အာတည်ရင်းပို့ရန်အတွက်အခြေခံအကြောင်းတရားပါလားဆိုတာကတော့လာပြန်တယောက်လုံးဝမတွေးမိခဲ့ပေလာပြန်သာမဟုတ်ပဲရှင်ဘွေရန်ရဲ့အမှတ်ရှိလူနာတဲလေရင်ကွင်းမှာတာဝန်ကျနေကြတဲ့လူသား၅ယောက်စလုံးကလည်းရင်းကဲ့သို့လုံးဝမတွေးမိခဲ့ကြပေသူတို့၅ယောက်ဟာရခင်ကကဲ့သို့ပဲအစာမပြတ်အိမ်မပြတ်ပဲရှိနေကြပါတယ်ရှင်ဘွေရန်ရဲ့အရှိတ်ဘက်မှာမိုင်းခွဲတံမှာသူတို့နဲ့ဘာမှမပတ်သက်သလိုရှိနေပါတယ်။အမှန်မှာတော့သူတို့လူသား၅ယောက်ထဲမှာတယောက်ယောက်ကသာမိမိတာဝန်ကျနေတဲ့ရှင်ဘွေရန်အမှတ်ရှိလူနာတဲလေရင်ကွင်းပတ်ဝန်းကျင်ကိုတတိထားပြီးတော့အကဲခတ်မိခဲ့မယ်ဆိုရင်တော့ဒီလိုလမ်းမကြီးမှာပောက်ကွဲတံကြီးတစ်ခုကြောင့်ဒါမှမဟုတ်လေလမ်းသစ်ဖောက်ရမှာမိုင်းခွဲအဖွဲရဲ့ကြောက်တောင်တစ်ခုကိုဖောက်ခွဲလိုက်တံကြောင့်သူတို့ရဲ့အသက်စီဝင်ကိုခြွေမဲ့တေမင်းကောင်များဟာသူတို့စီတို့ကြောက်လန့်တကြားနှင်မိုင်းခွဲရနေရမှအဆုလိုက်အပြုံလိုက်ပြေးလာနေကြတာကိုကောင်းကင်ပေါ်မှာမုတ်ချမြင်ကြရမည်ဖြစ်ပါတယ်။သို့တော်လည်းတခုရှိတာကတော့ကောင်းကင်ပေါ်မှာအဆုလိုက်အပြုံလိုက်ပြန်တန်းလာနေကြတဲ့တေမင်းတမန်ကောင်များကိုဘယ်သူကမှတော့တေမင်းတမန်ကောင်များဟုထင်ကြမှာမဟုတ်ပေ။လီဒိုလမ်းမဖောက်လို့ရမှမိုင်းခွဲတဲ့အတန်ကြောင့်ငှက်တအုပ်ကြောက်လန့်ပြီးတော့ပြန်ပြေးလာကြတယ်ဟုသာထင်ကြမည်ဖြစ်ပါတယ်။တရက်မှာတော့အခြေဆိုင်စခန်းအမှတ်နှစ်မှာစစ်သုံးချီကားလေးတစ်စီးဟာရှင်ဘွေရန်ဘက်ကိုတက်လာပါတယ်။ထိုချီကားပေါ်မှာတော့လမ်းကြီးကျက်ရေးမှုတရုတ်စစ်ဘိုလ်ကလေးတယောက်နဲ့အိန္ဒိယလူမျိုးစစ်သား၄ယောက်ပါလာခဲ့ပါတယ်။စစ်သား၄ယောက်ထဲမှာကားမောင်းသူဆမ်ဘဟာဒူဟာဒုတက်ချက်ဖြစ်ပြီးတော့အင်္ဂလိပ်စကားကိုထမင်းစားရေတောက်ပြောတတ်တဲ့အတွက်စကားပြန်ဆိုလဲမမှားပဲဖြစ်ပါတယ်။မဟာလီဒိုလမ်းမတစ်လျှောက်မှာရှိတဲ့အလုသမားကူလီများဟာအိန္ဒိယအမျိုးသားအများစုဖြစ်ကြတဲ့အတွက်ဆမ်ဘဟာဒူဟာလီဒိုလမ်းမကြီးဖောက်လုပ်တဲ့အချိန်ကစပြီးဒုတက်ကျက်ရာဒူအဆင့်ကိုရလာခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါတယ်
Mainan cahaya le yang maro sambah duga. Infa cini belur le boji. Tukai tu tayo sebogli a mamatim bilai baro le. Telan lo nyai bilai balare tayo sebogli aku ngale. Ba ma piya ma piyo bane bare. Di kama sambah duga. Boji. Infa cini a belur le. Tukai tu tam bilai piya bare. Tukai maro tayo sebogli a. Infa cini ne mene basai le.Kau kongong mangsam aku, doja jauh deh tuja doa ume. Oh, bahadu kau mau lara ngan heh sibi bujie, si cha zama. Tapi usi buhale, kena nusai ni biro. Di mana bahadu? Menu ngaru aluga, di mahal itu lemaji memian piye. Yang mah piye tayo piye masih deh cepat niu memian mountau nai buwe mahula. Menu ngaru aluga dahbeli. Tukai tu.Tayo si bugli aku ngah piami biolai bare. Nyalo apa no ini asita tayama. Naze ya gay noha. Lampau lalu dema miare ma asita mia pelajar itu. Infama lalu dema tahun tahun ni ma asita apa lekan nai du tahun jago. Juice kejim pi bare. Tujau le tayo si bugli ga ini asita mia gu lampau lalu dema asema telar itu. Tenti jem pi bare.Tingka temaha tak kuluwa, infau yang ni maro. Cenaru bahasa yang dia sila, mahupula buji. Taro dah bawa kuat. Tukai tu tiup si buka piolai doka, sambah duha. Kau tanggung emak, kena tahu liat nasi tisu mountet doa bare. Simbu yang ye emak caw luna teli yang gue nau yau dek kamaro, bahaduga kau singu showlay bare. Kau tanggung cara dua, tiri sweta dor kasau jika lebih barore.Tayo si buli ga le, sam mao hu piyo lai baare. Bahadu ha, paolo pizza pite maha lidu lama ji dain, kaa gu saiwi mao la ghe baare. Nga mani pi macha, kaa lan bi ga, waya le, king kude de kugu, tuya bia baare. Kaa dan jaare dwe, ate mata ya ni jaare, waya le yewo to yao ga, piyang du li piu ja baare. Tayo si buli ga le, sam mao hu piyo bia baare.Tanai lau jamaro, amak kene luna teling kuenwagu, jauh la jabare. Tengah sahaja lebiubi, bahadu gale, kagu semau la kebare. Amak kene luna teling kuenye, wayale kende guna jauh dek kama, luge luge memiare dua, kaya tua bare. Tayo sebogliga, kabo mani biro, seven judi hu, lan olai bare. Tu kamaro setato yaha, kengu dere ma kemangren pihtua la jabare.Kau mienek kamaro, piang dua mata ya bi, lebih ulai jawabare. Minu ini jangan mahula. Toto tiu si buka mienek kama, mahubau boji. Ba mahuda le gua. Minu judi jenu nama le bula. Tiu si buka ye boh tonya gua ma mebi, masih luna te le yang gua baku sepiro mau kain lay bare. Luna te le yang gua masih ha mien mati kau ne tau nalung jama si biro.Tang jauh itu kuku, mienhi pautar eh lampir dek dua. Sama langa masau ni barai. Tujang le bahadu ha kago bilai yang lain mijo, showsen la ke barai. Tapi ni dua mawe, amasih le yang gue naupet kago, show la ke bipsi barai. Tengah nama ro luye luji memiara dua. Bahadu ha kago jalai barai. Sebuga le judi hulang obi me, mido tu udia ma cuma la we sini barai.Di kau ni bema tuati ni lemah tiwau, terus atau mencari esau ni. Tiup si bu ne setali yau, kabo ha selang jawari. Pemunjung penyau kekabiro, judi judi hu, piang du oko jawari. Tu dale luye luce gu, lama memiabe pini bare. Di esau no jaswe doa bi tene gua. Semeni lau oko bi lesha bi mele, matu yare kamaro. Tiup si bu ha, tapi tetau sesu biro.Kabo gu pian telah bare. Tiup sebu ne kabo adu sen tua jare. Kelas setali yau pin kabo tu pian mete ya di gemabe. Tiup sebu ga bahadu gu. Mau lewa? Main kau ni lu main le jasa pisin lu lah. Tuke tu main melai bare. Tiup sebu ye tanjau kelas setali yau ma kemangkeran kabo gu pi telah jabare. Piang judo masih luna teli yang gu ne tu.Bahadu ha kagu apian mau melakai barai, kanau malay pungnya terlilingnya tabi jangge barai.
တရုတ်စစ်ဘုဟာအိတ်ဆောင်စာအုပ်ငယ်တအုပ်ကိုထုတ်ပြီးတော့စာရွက်တွေကိုတစ်ဖြက်ဖြက်လှန်နေပါတယ်။အမှတ်ရှိလူနာတယ်လေရင်ကွင်းရဲ့အနောက်ဘက်တကားဆောင်နာမည်ကိုရှာကြည့်နေသလားဒါမှမဟုတ်လည်းတကားဆောင်ထွက်ပြေးသွားပြီးတော့ကြားကိုက်လို့သိပြီလားဟုမှတ်ချက်ရေးနေသလားဆိုတာကိုတော့ဘာဟာတူးလည်းမသိပေ။ဤဟူကောင်းတောင်ကြားတစ်လျှောက်မှာကြားရီရလည်းအလွန်ပေါ်တဲ့အတွက်အမှတ်ရှိလူနာတယ်လေရင်ကွင်းရဲ့အနောက်ဘက်တကားဆောင်ကိုကြားဆွဲသွားပြီးဟုအားလုံးကထင်လိုက်ကြပါတယ်။မကြခင်မှာပဲအမှတ်ရှိရဲ့ဝိုင်ယာလက်ကင်းကူတဲနာကားရောက်လာခဲ့ပြန်ပါတယ်။ကားထံကြားတော့လေမိသူမှထွက်မလာဘဲတိတ်ဆိတ်လို့နေပါတယ်။တရုတ်စစ်ဘုံမှလည်းပို၍ဒေါသထွက်လာတဲ့အတွက်ဂျူတီဂျူတီဟုဝမ်းကောင်းတန်ကြီးနဲ့អော်လိုက်ပါတယ်။သို့တော်လည်းဘာမှထူးခြားမှုမရှိပေ။တရုတ်စစ်ဘုံကားပေါ်မှာခုံဆင်းလိုက်တဲ့အခါမှာကလားစစ်သား၄ယောက်မှလည်းစစ်ဘုံရဲ့ဘေးနှဖက်မှာတစ်ဖက်ကို၂ယောက်စီရန်ပြီးတော့မတ်တက်ရက်ပြီးသားဖြစ်နေကြပါတယ်။စစ်ဘုံဟာဝါယာလက်ကင်းတဲ့အရှိမှရောက်သွားပြီးတော့ဟိတ်ကောင်တွေဟူအော်လိုက်ပြီးတဲတဲကိုဝင်မဲ့အလုံးမှာခြေလှမ်းတုပ်သွားပါတယ်တဲတဲမှာငြိမ်ငြိမ်သက်သက်အိပ်ဆက်နေကြတဲ့တကားဆောင်နှစ်ယောက်ဝါယာလက်ရဲဘော်သုံးယောက်ကိုမြင်တဲ့အခါမှာအံ့ဩသွားပါတော့တယ်ဟိတ်ကောင်ဟူအော်ပြီးတယောက်ကိုဖက်နှက်နဲ့ဆောက်ကန်တဲ့အခါမှာတုတ်တုတ်မှမလုပ်ပေတရုတ်စစ်ဘုံလေးမှာရုတ်ချီးပင်ထိတ်လန့်သွားပါတော့တယ်ကားမောင်းသူဘဟာဒူးကိုပါလှမ်းခေါ်ပြီးတော့အိပ်ပျော်ရင်တည်နေကြတော့အလောင်းငါလောင်းကိုတရုတ်စစ်ဘုံကဘလို့ဖြစ်တာလဲဟူမေးပါတော့တယ်ထိုအခါမှာဘဟာဒူးမှလည်းဖြေးစရာအဖြေမရှိဖြစ်ရပါတယ်လူငါးယောက်မှအိတ်လျက်ပင်တည်နေကြပြီဖြစ်ပါတယ်အလောင်းကားလောင်းကိုတည်တည်ချာချာမကြည့်အားကြပဲတောင့်တင်းနေတဲ့အလောင်းကားလောင်းမှာဂျပန်ကွန်မန်ဒိုများသို့မဟုတ်ဂျပန်ကင်းသမားများဝင်တက်သွားပြီဟူသာထင်လိုက်ကြပါတယ်ဤသို့ဒဏ်ရာဒဏ်ချက်မတွေ့ရခြင်းသွေးစာသွေးနာဆွန့်ထင်းပေးချံခြင်းမရှိပြီမှာလက်ပင်းနှစ်တက်သွားတာဖြစ်ရမည်ဟုတရုတ်စစ်ဘုကမှတ်ချက်ချပါတယ်။ဤအနည်းတစ်ဝိုက်ကိုဂျပန်နေရောက်နေပြီဟူသောစိုးရင်ကြောက်ကြစိမ့်နဲ့စစ်သားများကိုချက်ချင်းကားပေါ်ပြန်တက်ခိုင်းပါတယ်။တနက်ကိုလည်းအသင့်ပြင်ခိုင်းလိုက်ပြီးသူကိုယ်တိုင်လည်းစစ်သုံးချောက်လုံးပြူကိုချက်ချင်းဆွဲထုတ်ပြီးတော့အထိတ်တလန့်နေပင်ဟိုရန်တီရန်လုံနေပါတော့တယ်။စစ်ဘုလေးအဟုန်မှာသွေးပူတတ်သူပြီးပြီးအမှတ်ရှိလေရင်ကွင်းနဲ့အနည်းဆုံးဖြစ်တဲ့ဘူမှုလီဝမ်ရှိရာရန်နေရအမှတ်တက်မ9သူသာကားကိုအမြန်ဆုံးမောင်းခိုင်းလိုက်ပါတယ်။လူနာတယ်လေရင်ကွင်းအမှတ်ရှိမှာအလောင်းငါးလောင်းကိုမူဒီအတိုင်းပဲထားခဲ့ရပါတယ်စစ်ဘိုလ်လေးအဟုန်ကြီးစကားကိုကြားရတဲ့အခါမှာဘိုမှုလီမှန်မှာတကူလုံးထူပူသွားပါတော့တယ်ရုတ်တရက်တော့ဘာလို့ရဘာကန်ရမှန်းမသိအောင်ဖြစ်သွားပါတယ်ရန်နေရတက်မှအမှတ်ငါးနဲ့လူနာတယ်လေရင်ကွင်းအမှတ်ရှိမှာဆယ်မိုင်မျှပင်မဝေးတဲ့အတွက်အကြီးအကျယ်တုံလှုပ်ခြောက်ချသွားပါတယ်ဘယ်လိုမှရောက်မလာနိုင်သည်ဟုထင်ထားတဲ့လီတိုလမ်းမပေါ်ကိုဂျပန်တပ်တွေရောက်လာပြီးဟုတွေးမိပါတော့တယ်အင်ဖာဘတ်တွင်လည်းဒုတိယကမ္ဘာစစ်ကြီးမဖြစ်ခင်ကလူသားများဖြတ်တန်းကြော်နေ၍ဘလို့မှမသွားနိုင်ဟုထင်ထားခဲ့တဲ့ကန္နာယကိုဂျပန်များကဖြတ်ကျော်ဝင်ရောက်လာပြီးဖြစ်ကြောင်းလွန်ခဲ့သောအပတ်ကသတင်းရခဲ့တယ်ဖြစ်ပါတယ်ဤသတင်းမှာလည်းအမှန်ပင်ဖြစ်ပြီးထို့ကြောင့်လည်းကိုဝင်ဤအမှတ်စခွန်တက်မတောင်ဘက်တောင်ပံတွင်ဒုဗိုလ်မှူးကြီးအက်စပွဲဦးစီးတော်ချင်းလဲပြီးတက်ကိုချက်ချင်းချထားရပါတယ်။တမှုတဝိုက်တွင်တော့တက်ဆွဲထားတဲ့ Gracie ဦးစီးသည့်တက်မဟာတစ်ခုကိုလည်းကပေါ်ချောင်းဘက်သို့ပြောင်းရွှေ့လိုက်ရပါတယ်။တောတောင်ကန္နာယမြည်မြကြီးကြီးဂျပန်များမရောက်နိုင်ဝင်မလာနိုင်သောကန္နာယမှာမရှိသလောက်ဖြစ်သွားပြီဖြစ်ပါတယ်။အင်္ဂလိပ်စစ်ဗိုလ်များသည်ယခုအခါဘယ်တော့ဘယ်တောင်ကိုမှစိတ်ချမထားရဲလောက်အောင်ဖြစ်နေကြပါတော့တယ်။ယခုလည်းဘလို့မှရောက်မလာနိုင်ဟုထင်ထားခဲ့တဲ့လီတိုလမ်းမပေါ်သို့ဂျပန်များရောက်လာလိမ့်ပြီဟုဘုံမှုလီဝမ်ကအတက်ထင်လိုက်ပါတော့တယ်။ထို့ကြောင့်လည်းအနည်းဆုံးလုံခြုံရေးတပ်များကိုအကြောင်းကြားထားပြီးမဟာလီတို၏အမှတ်တက်မှသည်30အထိကိုလုံခြုံရေးတာဝန်ကိုယူသောဘုံမှုကြီးသောမတ်စ်ကမူအင်မတန်သွေးအေးသူဖြစ်သည့်လျောက်ခင်များတို့ဟာကြားကြိုက်လို့တည်တာများလားဟုပင်ပြန်၍မေးနေတဲ့အတွက်ဘုံမှုလီဝမ်မှာအကြီးအကျယ်ပင်ဒေါသထွက်ရပါတယ်။ဂျပန်ဒီလည်းပင်ညှက်တက်သွားတာအဗျ။ထို့ကဲ့သို့အွန်လိုင်းမှာပဲသောမတ်စ်မှာဟဲကနေနှင့်ဖြစ်သွားပါတယ်။သောမတ်ဟာရရုပ်တဲဖြစ်နေသည်ကိုမလိုလားသူတယောက်ဖြစ်ပါတယ်။လီတိုလမ်းမတွေကိုဂျပန်နေဝင်လာပြီးဆိုတဲ့သတင်းကိုကြားရရင်ရာပေါင်းများစွာသောစစ်သားတွေနဲ့ထောင်ပေါင်းများစွာသောအလုသမားများကိုဘလို့မှထိမ့်၍မရတော့ဟုသူကသိပြီးဖြစ်ပါတယ်။ထို့ကြောင့်လည်းစောစောကကြားကြိုက်လို့တည်တာလားဟုမေးခြင်းမှလည်းသူ့လက်အောက်မှာရှိတဲ့အရာရှိအရာခံအကြက်တက်သားများကြားသွားပြီးတော့အလုသမားများစီသတင်းပေါက်ကြားသွားမှဆိုတဲ့အတွက်ပြည်ရဲ့နဲ့ပြောလိုက်ခြင်းသာဖြစ်ပါတယ်။ဤဒီကိုပင်အကြောင်းမသိတဲ့ဘုံမှုလီခွန်က
အကြီးအကျယ်ပင်ဒေါသထွက်နေပါတော့တယ်ခင်ဗျားတိတ်သွေးပူတတ်တာပဲကိုတနေ့မဟုတ်တနေ့ဂျပန်ကြီးကျုပ်တို့စီရောက်လာမယ်ဆိုတာကျုပ်သိပြီးသားပါအခုအမှတ်၈ကွင်းမှာဖြစ်တာဆိုတော့သူတို့တွေအဲ့နာတဝိုက်ကိုမုတ်ချရောက်နေပြီပေါ့ဒါပေမဲ့ကျုပ်တို့တခုစဉ်းစားရမယ်ခုကျုပ်တို့လူတွေကိုလည်းမင်းညှက်တက်သွားကြတယ်ဆိုတော့ရှေ့ပြေးကင်းဖွဲ့လောက်ပဲဖြစ်အောင်မယ်သူတို့တွေကျုပ်တို့ကိုစိန်ခေါ်တိုက်ခိုက်ရင်တနတ်နဲ့တခါလေးပြစ်သွားမှာပေါ့မဟုတ်ဘူးလားထို့ကဲ့သို့တောမတ်စ်ကအေးအေးဆေးဆေးလုပ်နေပြီကိုဒေါသဖြစ်လာ၍လီဟွမ်ကဘာမှပြန်မပြောဘဲအန်တကြိတ်ကြိတ်ဖြစ်နေပါတယ်လီဟွမ်ဤသဘောမှာအမှတ်ရှိကွင်းနာဝန်ကျင်ကိုချက်ချင်းပင်လူစုပြီးတော့ရန်သူများကိုပိုက်စိတ်တိုက်လိုက်ရှာလိုခြင်းပင်ဖြစ်ပါတယ်ကျုပ်ဘူကျုပ်ကြီးစီအထီကိုအစီရင်ခံရမှာပေါ့လောလောဆယ်တက်ခွဲတက်ခွဲကိုစူးစီးပြီးပို့လိုက်မယ်အရေးကြီးတာကတော့အဲ့မှာညာကဖြစ်ခဲ့တဲ့ကိစ္စပဲဆိုတာတော့ဗျာသူတို့တွေအမှတ်ရှင်းနာမှာရှိနေမှာမဟုတ်တော့ဘူးဆိုတော့တေးကြတယ်ဒီဂျပန်တွေကပျောက်ကြားစနစ်ကိုတုံးတက်တယ်လေအဲအရေးကြီးတာကအဲ့ဒီအလောင်းတွေကိုအမြန်ဆုံးဖျောက်ဖျက်ပြည့်ရမယ်အလုတ်သမားကူလီတွေမတိကြဖို့ကအဓိကပဲတေတာကိုတိတာကအရေးမကြီးဘူးနော်ဘုံဘုံဂျပန်နေတက်သွားတယ်ဆိုတာကိုမတိဖို့ပဲလိုတယ်တကယ်လို့တိသွားတယ်ဆိုရင်တော့ကြားကြိုက်လို့တိတယ်ပဲပြောရမှာပဲလီဟွမ်ကအဟုံကိုမင်းတို့ကောင်းတဲ့ငါနဲ့မဖြစ်ဘူးကွာကြာရင်ငါထထိုးမိလိမ့်မယ်ထိုကဲ့သို့ပြောပြီးသူ့ရန်နေရာဆက်ယုံနေကိုပြန်ဝင်သွားပါတော့တယ်ဘုံမူကြီးတောမတ်စ်ဤအစီအစဉ်တိုင်းပင်လေရင်ခွင့်အမှတ်ရှင်းမှာအလောင်းကားလောင်းကိုမိသူကမှတည်တည်ချာချာစစ်ဆေးကြည့်ရှုခြင်းမပြုဘဲအလင်းမြန်ဆုံးမြေမြုပ်ပစ်လိုက်ကြပါတယ်။သောမတ်စ်ဤအစီအစဉ်နှင့်ဘိုးကြီးအာဆင်ဥဆောင်သောတက်ခွဲတစ်ခွဲကအမှတ်ရှင်းလူနာသည်လေရင်ခွင့်နားတစ်ဝိုက်ကိုလိုက်၍ရှာကြပါတယ်။သို့တော်လည်းအရေးအယောင်ကိုနှာမတွေ့ရပေ။ထို့ကြောင့်လည်းနေမဝင်ပြီးတက်စခန်းသို့ပြန်လာခဲ့ကြပါတော့တယ်။ဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့ဟူကောင်းတောင်ချာမှသွေးဆုပ်ကောင်များဆိုတဲ့ပြုတ်ဝတ်တဲ့ဘူဝတ္ထုဇလန်းရဲ့အပိုင်း၁ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာမနေ့ပြန်ညမှာတင်ဆက်ပေးမယ်အပိုင်း၂ဇက်သိမ်းပိုင်းကိုလည်းဆက်လက်ပြီးတော့စောင့်မျှော်အားပေးနားဆင်ကြဖို့အတွက်မေတ္တာရပ်ခံပါစေခင်ဗျာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ